India Majadia Venalodunya. Yes, in Guromyaji, Lusandari, Dibi, Tado Mugere. Tomakandari was Yalubiro, Mimikurai, Kanashi, Yandini, Kaya. Chinjan Yogo Adobira, no Madagarama, Bonduro, Gondigo, Leve. Kanashi, Yandini, Kanyizi, and Chinjan Yogo Adon, Boyan. Obonyo Biasuzuma, Doromugere, Chizuroshin, Egama Bandita. Bogo Siaro Via Nyando Autima Bambiro, Siaro Via Ubanidia Die, Kandanya Yaudaboba, Bedisa the Moba. This Diamia Pinya Midi, Jisu Bima Pite. Diganate down Doya Conesse, Net Dongo Nip. The Baula Bijo, she and Nip. Greta Granatown, Nesanako Nip. Machla, Sangayan Nip. Yangodai Daji Bambune, Mogo Badana Diazini, Lungas in Piamboy, Pojuji, Masi, Jabali Sire. Waba say Diaz Camboy, Digani, O Yemiao, Panayamiao le, E. Doyamiao Male, de Chiala, Dati Diala, Dati Mabio Venero Niban Yabosra Levamala, Tanave Lulu Dilave Saudi. Tamatave Lolo, the Babio Yeji, Didi Biobo Yemajula, Eda Jamimiro, Didi Mabio de Dana, Didi Mabio de Dila, Oyala, Didi Mabio de Tamatabi, the Chala, Dandra, Lazy Dadala, Tandra, Malayaula, Pamabiolo, Biro, Yakulo, Dandana, Drema, Mimiruga. Amyama Dati Leo, Pep Biroma, Mimiro, Dana, Kamuri, Dila, Kamuri, Pamatazre, Kamu, Kuduri, Lola Mesuin, and Nibanda on Juma Be Mala Be Mala. The Bobawela, Padio Dualo, Lady Biolo, Mayala, Eda John Dati, Suraga, Tachala, Amyamala, Kajala Kanabo Mala. All the other Mimikanago, you are Durawa, Yojami, Mabogo, Dadawa, and Yemanida, the Dechala, Dagaya Detila. All the Dagaya Deti Mamma Benaye, Deti Venabare, Chausene, Naba, Deti Venaba, the chosen Naba, Malama, Lama. E. Daja Dagaya Deti with all counts on you, Mimiro Mabenaye. Janet Chauser Avando Diti Lozo Mala Naina La Naina. The Bobawela, the Chia Jaula, the Gaya Diti Jaula. Oh, I may do the Garambari, the Gaya Diti, the Longo, Baman and Mimirua. Pay that Naileme Solusi, Lozo no Diti, Mabiotala, Biotala. Tiny Diti Bio, Mimiro, Dodava, Yamaya Naina La Yanaina. The Bobawela. Beboma Mimara Kana Boma, Bebomarero Kana Boma Mimamara la Marala E. Dajan Kanaga Penaba Bebioda you bet and Winyane Kanda Benabarero or Kananga Msiula. You be Kanda Suraga de Chala, Yudayala, Yudaya, Miamabia Popian Biro, Manila, Nidala, Robert Didi, Ruben Didi, Popian Dai, Ididalama Doja, Ruben de Chala, Yudayala. I Mimiru, Gomani, Chichi, and they go the Lamia Lodo Kanadia, Badi Valley, Yudaya, Bairo. E. Gongale, the Chala Yudiala, Shigale, Ledwigale, Yudea, Mayala, Taidiganava Imagile de Chingaja, Donze, Nagoda, Dado, Yudiariga, Poesi Biro Mataula, Padiari, Yudiari, Mayala, Penabale, Donze Napa, Yovarero. Slowzen Godala, Yudiari, Mayala, Samim Winyan, Chide, Ledwa, Yidu, Mayala, Erabari Valley, Yudaya, Biobadiale,
32ခုထာသာသောယုတ်တရားတွေမရှိတာလားရှိတာလား။အိုးကောင်းကဆံပင်လေးရလဲဘုသူဆံပင်ပါလေငါဆံပင်မပြောဘူးလား။မွေးညင်းကလေးကလည်းငါမွေးညင်းဘုသူခြေတယ်ဘုသူမျက်လုံးမပြောတာလားပြောတာလား။အဲလောကမှာကြည်လိုက်တဲ့ချိန်ကကြ32ခုထာသာသောယုတ်တရားတွေကိုဟုတ်တယ်မို့လား။တရားထင်နေတာလားငါထင်နေတာလား။အဲ့တော့ငါဇံမင်းငါချီငါလဲမှတ်ရလားမပြောကြတာလားပြောကြတာလားဇံပင်မွေးညင်ခြေသက်လက်သက်သွားအည်တူအည်ပါမှတ်ရလားအစရှိတဲ့30နဲ့ဘယ်နှပါတဲ့32ပါးသောတရားတွေကတခြားလားယုတ်တရားလားဒီယုတ်တရားတွေကလည်းဖောက်ပြန်ပြီးရင်ဘာလို့မှမပြည့်စည်တာလားပြည့်စည်တာလားပြည့်စည်မှုဆိုတော့မြဲလို့လားမမြဲလို့လားမမြဲတာကအနိစ္စမမြဲတာပါတယ်တော့ဒီခန္ဓာကိုယ်ကြီးမှာကြည့်လိုက်တဲ့အချိန်ကကြတော့မိမိတို့ကဒီခန္ဓာကြီးကလည်းတရားကြောင့်ရတာလားအတိတ်ကကံတရားလားအတိတ်ကဘာကြောင့်ရတာတော့ပုညဘိသင်္ခါရအပုညဘိသင်္ခါရအာနိဇာဘိသင်္ခါရလို့ခေါ်တဲ့ကံဘယ်နှပါကံ3ပါးမရှိတာလားရှိတာလားအတိတ်ကတက်ွယ်ကိုကြည်လိုက်စမ်းပါဘယ်ွယ်ကိုကြည်ရမှာတော့တက်ွယ်ကိုကြည်လိုက်ဟုတ်ရဲ့လားတက်ွယ်မှာခန္ဓာဘယ်နှပါ5ပါးခန္ဓာဘယ်နှပါတော့ကဲပြောလိုက်စမ်းပါဝိညာဉ်ခန္ဓာဘယ်နှပါလဲဒီခန္ဓာ5ပါးမရှိဘူးလားဒီခန္ဓာ5ပါးဒီတရားကြောင့်ရတာလားသင်္ခါရကြောင့်ရတာလားသင်္ခါရဘယ်နှမျိုးလဲ3မျိုးပြောစမ်းပါဦးပုံညာဘိအာနိဇာဘိသင်္ခါရသင်္ခါရဘယ်နှမျိုးလဲအဲ့ဒီ3မျိုးမှာကုသိုလ်သင်္ခါရက2မျိုးကုသိုလ်သင်္ခါရကအကုသိုလ်သင်္ခါရက1မျိုးပေါင်းလိုက်တော့ဘယ်နှမျိုးလဲတော့3မျိုးမရှိတာလားရှိတာလား3မျိုးကဘာတွေပါလဲဘုံညာဘိအာနိဇာဘိသင်္ခါရသင်္ခါရဘယ်နှမျိုးလဲ3မျိုးမရှိတာလားရှိတာလားကုသိုလ်တရားဓမ္မတွေအဲ့တော့လူဘဝရတာဘယ်သင်္ခါရကြောင့်ပုညဘိသင်္ခါရကြောင့်လူဘဝမရတာလားရတာဒါဖြင့်တတ္တဝါတွေကပုညဘိသင်္ခါရလို့ခေါ်တဲ့ကုသိုလ်ကောင်းမှုတွေမလုပ်ရင်ဟုတ်ရဲ့လားဘာတွေမလုပ်ရင်ကုသိုလ်ကောင်းမှုတွေမလုပ်ရင်တော့တို့တရားဓမ္မတွေသံဃာကြီးမှာတရားလားဆင်းရဲမှာလားမဆင်းရဘူးလားကုသိုလ်ကောင်းမှုမှမလုပ်ဘဲနဲ့မိမိတို့ဟာဟုတ်ရဲ့လားအကုသိုလ်တွေပြုလုပ်နေမယ်ဆိုရင်တော့တရားလားအပယ်၄ဘုံလားဘာ၄ဘုံအပယ်၄ဘုံကိုမရောက်ရမှာလားရောက်ရမှာဘာသင်္ခါရကြောင့်သင်္ခါရဘယ်နှမျိုးတော့ဒီသင်္ခါရ3မျိုးမှကြည့်လိုက်တဲ့အချိန်ကကြတော့ဟုတ်ရဲ့လားအခုတို့တရားဓမ္မတွေအတိတ်ကဘာသင်္ခါရလုပ်ခဲ့လို့ပုံညာဘိသင်္ခါရမလုပ်ဘူးလားပုံညာဆိုတာကကုသိုလ်တရားအဘိဆိုတာကအလွန်အကဲဟုတ်ရဲ့လားသင်္ခါရဆိုတာတရားလားပြုပြင်တာလားကုသိုလ်ကောင်းမှုတွေအဲ့တော့အလွန်အကဲပြုပြင်တာကိုဘာလို့ခေါ်ပုံညာဘိသင်္ခါရလို့မခေါ်တာလားခေါ်တာလားဒါမြင်အဲ့ဒါတရားလားအတိတ်ကကံတရားလားအတိတ်ကကံတရားတွေမလုပ်ခဲ့တာလားလုပ်ခဲ့တာလားထို့တူပဲမိမိတို့ပစ္စုပန်ပုံညာဘိသင်္ခါရမှာမပြုလို့ရင်ဘာမလုပ်ရင်ပစ္စုပန်မှာမိမိတို့ပုံညာဘိသင်္ခါရဆိုတဲ့ကုသိုလ်ကောင်းမှုဒါနာကုသိုလ်ကောင်းမှုသီလကုသိုလ်ကောင်းမှုမှန်ရလားသမထကုသိုလ်ကောင်းမှုတွေမှာမိမိတို့ဟာမလုပ်ဘူးဆိုရင်တော့မိမိတို့ကဒီဘဝမှာလဲချမ်းသာမှာလားဆင်းရဲမှာလားအနာဂတ်ဘဝမှာလဲဆင်းရဲမှာမဆင်းရဲဘူးလားဘာမလုပ်လို့ပုံညာဘိသင်္ခါရပြောစမ်းပါပုံညာဘိသင်္ခါရဆိုတာဘာတော့ကောင်းမှုကုသိုလ်တရားပြောပါတယ်လေခန္ဓာကုသိုလ်သီလကုသိုလ်ဆိုတာကပုံညာဘိသင်္ခါရဘာသင်္ခါရ
ပုံညာပြီးသင်္ခါရမလားဘူးလားဩဒါနကုသိုလ်အဲ့တော့သမထကုသိုလ်မှတ်ရလားသီလကုသိုလ်ဆိုပြီးတော့ကုသိုလ်တရားတွေမရှိတာလားရှိတာလားကုသိုလ်ဘယ်နှမျိုးလဲ3မျိုးပြောဘယ်နှမျိုးတယ်လဲ3မျိုးပါတယ်တို့ဒါနကုသိုလ်သီလကုသိုလ်သမထကုသိုလ်မှတ်ရလားတဲ့ဒီကုသိုလ်တွေလုပ်တဲ့အခါမှာအဲ့ဒီမှာကြည်စံဟုတ်ရလားဒါနကုသိုလ်ဆိုတာကပုံညာပြီးသင်္ခါရဘာသင်္ခါရသီလကုသိုလ်ဆိုတာပုံညာပြီးသင်္ခါရမှန်ရလားသမထကုသိုလ်ကအာနိဇာပြီးသင်္ခါရသမထကုသိုလ်ကပါတယ်တော့အာနိဇာပြီးသင်္ခါရတဲ့မှန်ရလားအဲ့တော့သင်္ခါရဘယ်နှမျိုးလဲ3မျိုးမရှိတာလားရှိတာလားဒါရင်ဒီသင်္ခါရတွေကတို့တရားဓမ္မတွေဟုတ်ရလားအတိတ်ကမလုတ်ခဲ့တာလားလုတ်ခဲ့တာလားအဲပိစုပန်မှာလဲလုံရမှာပိစုပန်မှာလဲပါတယ်တော့ပိစုပန်မှာလဲမလုတ်ရမှာလားလုတ်ရမှာလားအကယ်၍ပိစုပန်မှာမလုတ်ဘဲနဲ့မိမိတို့ကနေသွားမယ်ဆိုရင်အဲ့တော့ပိစုပန်မှာပုံညာပြီးသင်္ခါရမပြုလုပ်ဘဲနဲ့သိသွားရင်ဘယ်ကိုရောက်မှာလဲအပေကိုမရောက်နိုင်တာလားရောက်နိုင်တာလားပိစုပန်မှာကုသိုလ်မလုပ်တဲ့ပုဂ္ဂိုလ်တွေကိုဝိတာခာကြောက်အမကြီးဟာဘယ်လိုပြောတယ်လဲအဟောင်းစားအောက်မလီတို့ယောဂီတွေနော်ဟုတ်ရဲ့လားမေ့နေတာနဲ့တူတယ်နော်ပြောဝိတာခာကသူရောက်ခမတွေကိုဘယ်လိုပြောတော့ဘာဖြစ်လို့အဟောင်းစားလို့ပြောတာပိစုပန်ကုသိုလ်မလုပ်လို့ပြောပါတယ်တော့ပိစုပန်မအဲ့တော့ပြုကုသိုလ်မလုပ်ဘူးအတိတ်ဘဝကတော့သူတို့အဲ့တော့ကုသိုလ်တွေမပါဘူးလားအတိတ်ဘဝကတော့ပုံညာပြီးကုသိုလ်တွေကိုဟုတ်တယ်မလားအဲ့တော့မလုပ်ခဲ့တာလားလုပ်ခဲ့တာလားအတိတ်ဘဝကတော့ပုံညာပြီးသင်္ခါရတွေလွန်စွာကြိုးစားခဲ့လို့ယခုဘဝမှာတတိကြီးဘဝမရဘူးလားမရဘူးလားရပြီမဲ့လို့အဲ့တော့ဝိတာခာကဘာပြောတဲ့အောင်စားတွေတဲ့ပြောပါတယ်တော့ဘာမလုပ်လို့ကုသိုလ်လုပ်လို့လားမလုပ်လို့လားပိစုပန်မှာပုံညာပြီးသင်္ခါရလို့ခေါ်တယ်ဒါနကုသိုလ်လဲသီလကုသိုလ်လဲဒါနကုသိုလ်လဲမလို့သီလကုသိုလ်ဆိုတာလဲဝေလာဝေမဝေးတာလားဝေးတာလားဝေလာဝေးဆိုတော့လေသူတို့တခြားလားမိစ္ဆာဒိဋ္ဌိတွေလားမိစ္ဆာဒိဋ္ဌိဆိုတော့ကုသိုလ်လဲလှုပ်လေလှုပ်တာသီလလဲစောက်တည်လေမရှိပါရှိရလားဘာတွေမို့မိစ္ဆာဒိဋ္ဌိတွေကိုမှန်တယ်မို့လားအဲ့တော့မိစ္ဆာဒိဋ္ဌိတွေဆိုတော့ကုသိုလ်ကောင်းမှုကြောင့်သူတို့ဒီဘဝချမ်းသာတယ်ဆိုတာသူတို့နားလေရဲ့လားနားမလဲအတိတ်ကဘာပါခဲ့လို့ပုံညာပြီးသင်္ခါရပြောပါသင်္ခါရတဲ့ အတိတ်ကပုံညာပြီးသင်္ခါရမပါဘူးလားကဲအတိတ်ကပုံညာပြီးသင်္ခါရဟောလူဘဝရောက်ယုံသာပါလာတဲ့ပုဂ္ဂိုလ်တွေကြတော့ဒီဘဝမှာမဆင်းရဲဘူးလားလူဘဝတော့မရဘူးလားလူဘဝရယုံလေးပဲသူတို့ကပုံညာပြီးသင်္ခါရပါခဲ့တာတဲ့သဘောပေါက်ရလားဘယ်ဘဝရယုံလေးလူဘဝရယုံလေးတော့ပုံညာပြီးသင်္ခါရမပါတာလားပါတာလားပါတယ်တဲ့ဟုတ်တယ်မလားဒါပေမဲ့လို့အဲ့တော့သူတို့မှာအဲ့တော့အိုးဒါနပုံညာပြီးသင်္ခါရတွေမပါလိုက်တဲ့အချိန်ကကြတော့ဘာဖြစ်တယ်မစင်းရတာလားစင်းရတာလားဟာသင်္ခါရမပါလို့ဒါနသင်္ခါရပါရဲ့လားဒါနဒီဥသောပုံညာပြီးသင်္ခါရမပါတော့ဒီဘဝမှာအဲ့တော့ချမ်းသာတာလားစင်းရတာလားမစင်းရဘူးလားအေးဒီတော့ဒီဘဝမှာလဲစင်းရပြန်တော့လည်းပဲဒီဘဝမှာလဲပုံညာပြီးသင်္ခါရထမှန်လို့မကြိုးစားရလားဒါမကြိုးစားတော့ဒီဘဝမှာလဲဆင်းရဲပြီးရင်မဆင်းရဲတာလားဆင်းရဲတာလားအဲ့တော့ပိဿုပန်မှာလဲဘာမလုပ်လို့ပုံညာပြီးသင်္ခါရလीလှုပ်လို့လားမလှုပ်လို့လားဟိုဒီလိုလောကမှာဒုက္ခဓမ္မတွေစကဘုံလောကရက်ထဲရွာထဲမှာမပြောကြဘူးလားပြောပါတယ်မှတ်ရလားမရှိလို့ပြန်ပြောပါဦးမရှိလို့မလူလို့မရှိမပြောဘူးလားအဲ့ဒီစကားနှစ်ခွန်းထဲမှာမရှိလို့မလူဆိုတာတော့ဘုန်းကြီးလက်မခံနိုင်ဘူးဗျဒီကမကြီးသဘောပေါက်ရလားဘုန်းကြီးသဘောမကျဘူးမရှိလို့မလူဆိုတာတော့ဘုန်းကြီးသဘောမကျဟုတ်တယ်မဟုတ်လား
Malulu Masisura Garo, Mamari, Mamanala Manala. Kenami do the Garamari Miyame, Balabe Sinye, Lamboma Downsa needed, Downsa Doma, Lucia. Oh, be Luba. A Lamboma Downsa needed, Downsa Doma, Lucia Msiula. Oh, Balabe Sinye, Tegogli needed Bogo, Piety. Eno Dego Nedoma, Mani Nailo, Lamboma needed Bogo, Piety, Lucia. Masiula. Oh, I'm young out there. I know Yebo Manga Yeleka Biroma Payago, Luyen. Lowly, Luyen. Lambi Mapweni, Bangligo, Payago, Luyen. Era Vale. Dana. Era Vale. Then Dibogo, Lambi Man, Nilebe, Druma, Sazia, Lido, Mayaula. Hey, Sazia, Ligo, Mazagin. Payama Swan not in Bidoma, Kusames, in Le Mayaula. Then Payama Swan not in a Drew Dana Mayaula. Then Lucia Masilola. Luligai. Lucia Masilola, Dramuera la. Era Masilu Maluzra, Benima Mapina. Udamola. Palaupe sinye eri sinye boguaro oh kamyare yibuma yidwaka yelagaya haudamola dore ma pwin nide bangli dwaku alagayaဟုတ်ဗျာဘယ်ကမကြီးတွေမရဘူးလားတဲ့အဲ့ဒီပန်းလေးကိုအဲ့တော့တပ်ပိယုဒရွှေဉဏ်တော်ကြီးကိုယင်မှန်ပြီးတော့မှဘုရားကိုလှူလိုက်မယ်ဆိုရင်ပန်းတဝင်းနဲ့မချမ်းသာနိုင်ဘူးလားရေတဲ့ခွက်နဲ့လဲနတ်ပြည်မရောက်နိုင်ဘူးလားနတ်တို့ရဲ့စီစဉ်တွေကိုမရနိုင်ဘူးလားချမ်းသာကိုမရနိုင်ဘူးလားလူတို့ရဲ့ချမ်းသာလဲရနိုင်တယ်မရနိုင်ဘူးလားဟုတ်ကဲ့မြတ်ပြောတဲ့ရေချိုးဘယ်နှမျိုးတယ်ကဲဗျာ10မျိုးကြီးတောင်ရမှာမရနိုင်ဘူးလားသဘောပေါက်ရဲ့လားတိုင်းခင်ဗျားတို့ခုနဒါကြောင့်ဘုန်းကြီးကလက်မခံနိုင်ဘူးပြောတာသဘောပေါက်ရဲ့လားပြန်ပြောတော့မှပါတယ်သဘောပေါက်ရဲ့လားအဲ့တော့မရှိလို့မလူဆိုတဲ့စကားကတော့မပြောဘူးမပြောသင့်ဘူးဗျသဘောပေါက်ရဲ့လားရှင်ကိုရှင်းရဲ့လားအဲ့တော့စဉ်းစားပါလူစရာဆိုတာရှိပါတယ်ဘလောက်ပဲဆင်းရဲကိုထမင်းလေးအဲ့တော့တနေ့မှတနတ်ပဲစားရတနေ့မှဘလောက်တယ်တနတ်ပဲစားရဟုတ်တယ်မို့လားအဲ့တော့ဒီထမင်းလေးစားရမယ်ဆိုရင်နန္ဒမိုးသောလေးရောက်တဲ့ကိုထမင်းလေးကိုစားရမယ်ဆိုရင်ဟုတ်တယ်မို့လားကိုမစားခင်ဖယားကိုအရင်စွန့်တော်ကတ်လိုက်ပါဖယားကိုပါတယ်စွန့်တော်ကတ်လိုက်မယ်ဆိုရင်အဲ့တော့ကို့မှာကုသိုလ်မရဘူးလားအိုးဘုရားရဲ့စွန့်တော်စားရတော့လေကို့မှာကုသိုလ်မကောင်းဘူးလားမကောင်းဘူးလားစွန့်တော်စားလို့မကောင်းဘူးလားမစားကောင်းဘူးလားတကယ်ကြီးစားကောင်းလားဒကမကြီးတွေစားကောင်းပါလေမစားကောင်းဘူးလားအဲ့ဒါတချို့ကမသိတဲ့အချိန်ကကြတော့ခမည်းတော်ကလေးတွေရဲ့ဆွမ်းတော်ဝဲကောက်ဟုတ်တယ်မို့လားအိုးတို့ဒကမကြီးတွေအဖွားကြီးတွေကဆွမ်းတော်တင်အိမ်ကကလေးတွေကအဖွားကြီးတွေအလက်ဆွမ်းတော်ကောက်စားမစားဘူးလားဟိုစားတော့ကလေးတွေဒကမကြီးတွေဘာပြောညံထိုင်းနေတယ်ဟုတ်ပြီညံထိုင်းနေတယ်ဟုတ်တယ်မို့လားဟဲ့ဆွမ်းတော်စားမစားနဲ့ဆွမ်းတော်စားညံဆွမ်းတော်စားစားရင်နင်တို့ညံထိုင်းတဲ့မပြောဘူးလားဟုတ်ဗျာဘုရားဆွမ်းတော်စားစားတာလीဘုရားတို့ဘုရားဆွမ်းတော်စဉ်ဘုရားကိုဆွမ်းတော်တင်တာကမကောင်းတာတင်တာလားဥဥပြောင်းရတင်တာလားဒီလိုဆိုရင်အဲ့တော့ဒီဆွမ်းတော်စားဘုရားစားရင်လေဘုရားလည်းညံထိုင်းရောလားဟုတ်ရဲ့တကယ်ကြီးတွေစဉ်းစားပါခင်ဗျားတို့ကအဲ့မွန်မြက်ဥဥပြားကိုဘု து ကိုလှူတာလဲကြည့်ဗျာအမိုးမြတ်ဆုံးပစ္စည်းကိုလှူတာပဲမှန်တယ်မို့လားတိုင်ကလေးတွေစားရင်လည်းပဲအားမရှိဘူးလားဟမ်တကယ်ကြီးအားမရှိဘူးလားတကယ်မကြီးအိုးတို့တကယ်ဓမ္မတွေကတချို့ကဟုတ်တယ်မို့လားအိုးခင်ဗျားတို့ဥရှင်ကြီးတင်တော့ဘာတွေတင်တာတော့မုံဖြူမုံနီအလုပ်လေဘာတွေတင်လဲတို့တကယ်ကြီးတွေတွေ့ဘူးတယ်မို့လား
မလေးဥရှင်ကြီးတင်တဲ့ဟာကြတော့ခင်ဗျာဥရှင်ကြီးတင်ပြီးတော့ကြာတော့အောင်မလေးမိတွေကိုခေါ်တဲ့သားတွေသမီးတွေလာကြကလေးတွေလာကြဥရှင်ကြီးကြပြီဟောဒီမုတ်ပြူမုတ်နေတွေစားဟောတာလေးစားရင်အန္တရာယ်ကင်းတဲ့တကယ်ကြီးတွေဥရှင်ကြီးရဲ့ကြတာကြတရားဆုံးတော်ကြတော့သွားပြီကဲစဉ်းစားကြည့်လေဟုတ်တယ်မို့လားခင်ဗျားတို့ဥရှင်ကြီးတင်နဲ့မုံပြူမုံနေကြတော့ကလေးတွေကိုအန္တရာယ်ကင်းနေတယ်စားကြတယ်ဟုတ်တယ်မို့လားအဲဥရှင်ကြီးတင်တာတော့ခင်ဗျားတို့အဲ့လောက်အန္တရာယ်ကင်းတယ်လို့ထင်နေရင်ဘုရားဆုံးတော်စာကကဲဘယ်နဲ့လဲဘယ်မှာကြီးတွေဘယ်နဲ့လဲသဘောပေါက်ရဲ့လားရှင်းကိုရှင်းရဲ့လားကဲဒါမျိုးဘလောက်ပဲဆင်းရဲမိမိစားမယ်ဟုတ်ရဲ့လားသမင်းလေးဟင်းလေးကိုမိမိတို့ကဘုရားကိုအရင်ပါလို့ရမှာဘုရားကိုတင်လိုက်ပါလှူလိုက်ပါဟုတ်တယ်မလားလှူလိုက်တော့ကို့မှာဘာဖြစ်သွားကုသိုလ်မရဘူးလားဩဒီတော့ဒါနကုသိုလ်မှတ်ရလားလက်ဥကြည့်ပြီးတော့မိမိကစိတ်ကိုလိုက်တဲ့အချိန်ကကျတော့ကမ္မဝဆရကုသိုလ်မရတာလားရတာလားဟာကုသိုလ်တွေအများကြီးရတာကုသိုလ်တွေပါတယ်တယ်အများကြီးမရတာလားရတာလားဒါဒီစွန့်လူတဲ့အကျိုးကလည်းပဲကို့မှာအကျိုးကိုမပေးမှလားပေးမှလားစွန့်လူရင်အကျိုးတရားကဘယ်နှပါလဲ၅ပါးမရမှလားရမှလားကဲ၅ပါးကဘာတွေပါလဲဟာဒီကကြီးတွေအဲ့လုံစမ်းမှာခင်ဗျားတို့ငြိမ်လာပါလားအမလီသဘောပေါက်ရဲ့လားစိုးပါတယ်တော့အဲ့ဒါဘာကိုလှူလိုက်လို့တော့ကဲအကျိုးတရားဘယ်နှပါငါးပါးမရတာလားရတာလားအေးသဘောပေါက်ရဲ့လားကဲလိုက်ဆိုဘုန်းကြီးကြပြားလေးဆက်ထားတယ်လိုက်ဆိုနော်ရှင်သာရိပုပ္ပမဉာဏ်ပညာကြီးစွာလိုကလူကြစွမ်းကိုသာအဲစွမ်းလူတဲ့ပုဂ္ဂိုလ်တွေကရှင်သာရိပုတ္တရာကဲ့သို့ဉာဏ်ပညာပါတယ်လေမကြီးတာလားကြီးတာလားအဲ့ဒါဘုသူရဲ့အကျိုးတို့ဩဒီစွန့်လူလိုက်တဲ့အကျိုးဒီဘဝမှာမိမိတို့ကဉာဏ်ထိုင်းနေမယ်လို့မှတ်ရလားအနာဂတ်ဘဝမှာရောက်လာလိုက်တဲ့အချိန်ကကြာဤစွန့်ကိုလှူဒန်းရတဲ့ကုသိုလ်ကံစေတနာုံတို့ကြောင့်ရှင်သာရိပုတ္တရာကဲ့သို့ဉာဏ်ပညာမကြီးနိုင်ဘူးလားဘာလူလို့ကဲဗျာဘလောက်ပဲဆင်းရဲမှတ်နေမို့လားကိုယ်စားမဲ့သမင်းကလေးတလုတ်ပဲဖြစ်မှတ်ရလားဘာလို့ရမှာသဘောပေါက်ရလားရှင်းကိုရှင်းရလားအဲ့တော့စွန့်လူတဲ့ပုဂ္ဂိုလ်ကရှင်သာရိပုတ္တရာလို့ဘာဖြစ်မှာဉာဏ်ပညာမကြီးမှလားကြီးမှလားရှင်သာရိပုတ္တရာတို့မြန်ဘလောက်ဉာဏ်ပညာကြီးတယ်လဲဟုတ်ရဲ့လားသမုဒ္ဒရာကြီး၄စင်းမှတပြိုင်နဲ့ရွာချတဲ့မိုးရေမိုးပေါက်တွေကိုသမုတ်ချင်းတော်တွင်မှဘယ်၍ဘယ်မြရဲ့လို့အလုံးစုံရေတွက်နိုင်တယ်ဟုတ်ရဲ့လားသမုဒ္ဒရာကြီးဘယ်လောက်တယ်၄စင်းတဲ့ဟုတ်တယ်မလားအရှိနောက်တောင်မြောက်သမုဒ္ဒရာကြီး၄စင်းမှာမိုးရေမိုးပေါက်ဟာတပြိုင်နဲ့ရွာချတယ်ဟုတ်တယ်မလားအဲ့တော့ဒီသမုဒ္ဒရာတောင်သမုဒ္ဒရာဘလောက်မြောက်သမုဒ္ဒရာဘလောက်ဟုတ်တယ်မလားသမုဒ္ဒရာကြီး၄စင်းမှာကြတဲ့မိုးရေမိုးပေါက်တွေကိုဘယ်၍ဘယ်မြအလုံးစုံရေတွက်ပြောဆိုနိုင်တယ်တမုတ်ချင်းနော်သဘောပေါက်လားဘယ်လိုတဲ့တော့တမုတ်ချင်းမှာမရေတွက်နိုင်တာလားရေတွက်နိုင်တာလားအဲ့ဒါလောက်ဉာဏ်မကြီးတာလားကြီးတာလားကဲဒါမြတို့တကကြီးတွေလည်းဉာဏ်ကြီးပါတယ်စီမိကွက်တဲ့ရေခင်ဗျားတို့ရေကြီးစမ်းတကကြီးတွေဘယ်နဲ့တော့မရေနိုင်ဘူးသဘောပေါက်နိုင်လားအဲ့တော့စီမိကွက်တွေလည်းကြားလာတဲ့ခင်ဗျမိုးရေမိုးခင်ဗျားတို့ရေတွက်လို့ရသလားမရဘူးမရနိုင်ဘူးသဘောပေါက်လားရှင်းကိုရှင်းရလားဒါရင်တို့တကကြီးတွေနဲ့ရှင်သာရိပုတ္တရာဉာဏ်နဲ့သိကွာဖို့မပေါ်တကကြီးတွေဒကမာကြီးတွေရောဝါရာပေါ့ကြဲလို့ဘယ်နဲ့တော့ကဲလိုက်စို့နော်ရှင်ဘာကုဗမာတက်ရှိစွာကြီးစွာလိုကလူကြစွမ်းကိုသာစွမ်းလူတဲ့ပုဂ္ဂိုလ်ဟာရှင်သာရိပုတ္တအဲ့တော့ရှင်ဘာကုလမထေရမြတ်ကဲ့သို့လည်းပဲအသက်160ကျော်မရှိဘူးလားရှင်အဲ့တော့ဘာကုလမထေရမြတ်တို့မှာအနာယောဂလည်းမကင်းဘူးလားအမလီဟာချိုးဆိုတဲ့နှာကလေးတောင်တစ်ခါမှမချီဘူးတဲ့ဗျအနှစ်160အတွင်းမှာဘယ်လောက်တဲ့တော့
နှစ်ပေါင်း160ဘယ်လောက်သက်နေသွားတာ160မနေရတာလားနေရတာလားဘသူပါလဲအေးဒါဘာလူတဲ့အကျိုးလဲဆိုအဲ့တော့ရှင်ဘာကုဗမာသက်ရှိစွာကြီးစွာလူကလူကြစွမ်းကိုသာကဲသဘောပေါက်ရဲ့လားဘယ်နှမျိုးရပြီကဲနောက်တစ်မျိုးကိုဆိုအင်္ဂုလိပမာခွန်အားသာကြီးစွာလူကလူကြစွမ်းကိုသာဆိုပြီးရောကဲလဲဆိုအင်္ဂုလိပမာခွန်အားသာကြီးစွာလူကလူကြစွမ်းကိုသာဘယ်နှမျိုးရပြီသုံးမျိုးရပြီအဲ့ဒါဘာကိုလှူလို့တော့အင်္ဂုလိမပါမလားအဲ့တော့မထေမြတ်တို့များကြည်လဲစမ်းပါစင်မြောင်၅စီအမှန်ကြီးတယ်ပြော့ပါတယ်လေစင်ပြောင်၅စီးတဲ့စင်ပြောင်ဘယ်လောက်တဲ့တော့စင်ပြောင်၅ခေါင်ပေါ့မှန်ရလားစင်ပြောင်တစ်ကောင်တစ်ကောင်ရဲ့အားကစင်ရိုးရိုး၅ကောင်ရဲ့အားရှိတယ်တဲ့စင်ပြောင်တစ်ကောင်ရဲ့အားကဘယ်လောက်တော့စင်ရိုးရိုး၅ကောင်ဒါစင်ရိုးရိုးဘယ်နှကောင်တော့25ကောင်စင်ရိုးရိုးဆိုရင်25ကောင်အားရှိတဲ့ဘယ်သူတော့အင်္ဂုလိမာလလीမရှိတာလားရှိတာလားအေးအဲ့ဒီလိုအင်္ဂုလိမာလလို့မိမိတော့ခွန်အားတွေကြီးကျင်ပါတယ်ဆိုရင်ဘာကိုဆွမ်းကိုမလူရမှာလားလူရမှာလားကဲဘယ်နှမျိုးရပြီကဲနောက်မျိုးကိုလိုက်ဆိုသမ်းပါဟုတ်ရလားဇောတိကဗမာချမ်းသာစွာကြီးစွာလူကလူကြစွမ်းကိုသာဆိုဇောတိကဗမာချမ်းသာစွာကြီးစွာလူကလူကြစွမ်းကိုသာဘာကိုလူရမှာစွမ်းကိုမလူရမှာလားလူရမှာလားသဘောပေါက်ရဲ့လားကဲဘယ်နှမျိုးရပြီကဲနောက်တစ်မျိုးပဲကြံတော့တယ်နော်ဟုတ်တယ်မဟုတ်လားကဲလိုက်ဆိုဩမာတန်လို့ယူပါကိုလှစေလူကလူကြစွမ်းကိုသာဆိုဟုတ်ပြီတခါကြီးတွေပြန်ဆိုတော့မဟုတ်ဟုတ်ပြီတက္ကမကြီးတွေဆိုလိုက်သမ်းပါဦးဘာလို့သွားဩမာတန်လို့ယူပါကိုအယူပါယုံကလှတာဘာကလှတာလဲခင်ဗျားတို့ဩမာတန်ကြီးကလှတာလားယူပါယုံကလှတာလားခင်ဗျားတို့ဘာကြောင့်ယူပါယုံခြံထားခဲ့တာသဘောပေါက်လားတကယ်ကြီးကဲပြန်စို့ဩမာတန်လို့ယူပါကိုလှစေလူကလူကြစွမ်းကိုသာစွမ်းကိုလူကကျိုးဖလရကြငါအင်သာကဲအစအနေပြန်ဆိုသားပါအဘွားဟုတ်ရဲ့လားသဘောပေါက်ရဲ့လားကဲအခုဒီစကံပွဲကြီးမှာလည်းနည်းနည်းစွမ်းနေစွမ်းသည်မလှူကြတာလားလှူကြတာလားအာဟာရစွမ်းကိုမလှူကြဘူးလားနည်းနည်းစွမ်းကလည်းအာဟာရစွမ်းွယ်နေစွမ်းကလည်းအာဟာရစွမ်းမှတ်ရလားဒါရင်လှူဒန်းတဲ့ဒီစွမ်းကိုလှူဒန်းတဲ့ပုဂ္ဂိုလ်တွေဟာအကျိုးဘယ်နှမျိုးရမှာလဲ၅မျိုးမရဘူးလားကဲအစကနေပြန်ပြီးတော့ဆိုမယ်လိုက်ဆိုရှင်သာရိပုပ္ပမဉာဏ်ပညာကြီးစွာလူကလူကြစွမ်းကိုသာရှင်ဘာကုပမာသက်ရှိစွာကြီးစွာလူကလူကြစွမ်းကိုသာအင်္ဂုလိပမာခွန်အားသာကြီးစွာလူကလူကြစွမ်းကိုသာ
Zodika Bama Chandazwa Jizwa Loga Luja Swangoda Omadanlo Yubago Jizwa Loga Luja Swangoda Swango Luga Chubela Yajanga Inda Oh, Julia Benabaya Marero Ngaba Mayamala Yamala Dami Mimi Duga Ludana Ludana Maleve Tejala Desanya Chaya Yamala Desanya Machaya Ula Tediro Bayama Mimi Duga Erio Mimi Same Masakin Sanga Ligo Ludame Mluramula Ke Ludane Kamale Bachaya Yama Kelesum Miedo Vidoga Mamiedo Payashin Guru Miajia Mamiedo Iswango Luramba Ipaya Mamieyama Yeya Ama Nyanibando Yaya Balu E Ashim Paya Arabachaya Laida Desanya Manimola Adi Desanya Lichaya Bidon Balura Lime Soyen, Panli de Buemelulu, Yele de Quebelulu, Oyala, Swangale de Zomelulu, Mimiro, Aju Majidala, Jidala, Majidala, Jidala, Desanya Chayam Bido Ludande, Swangale de Zone, Desanya, Machayane, Karibo Miazwa Ludande, Ludanane, Duyela, Ajubi Maguara, Quareno, the Boboyela. Singo Singela, da John Dugan Maria, Bago, Ludaya Male, Swango Maludaya Ula, da John Mimirua, Diwa Male, Bonya Vidinka, Lozore, Gudo Gamuri, Majusaya Mala, Jusaya Mala, Pari Jusaya Ma, Pama Pichi, a house, Biovaredo. With a Gabione Baredo. Oh, with a Gatu Yokamari, Hodamola, Ayo, do Yokamari, Palu, Biolaitale, Hamza, Mabiora, Biorala, Damijila de Chinga, Gile Sama, Oyela, Dido Dine, Home Dialigaro, Dota Gamani, me, Biovaredo, Dota Gamani, me, John Libo, Biovaredo. Dota Gamani me John Lee, Mayala, Tiali and Namegaro, and knit the zone go by Osa, Tiali Namea Bare. And knit the zone go by Osa, Dota Gamani mean ye, and knit the zone go by Osa, the Boboela, Singo Singla, Yodia Namea Bare. And but do you knit the zone? Dota Gamani mean ye. Hodamola, Eramin Dodegar Mariga Leve, Dota Gamani Menjigo Mimiro, do you yama, but do you ama? Dota Gamani Menjigo do you amano? Hodamola, Palobe Chandare Bogove Pipi, Palobe Sierre Bogove Pipi, but do you yama? Bobawela, Eramin like the Jinga Jaro, Dota Gamani Menia, Tanido Kama, Oyela, Sibweji, Nuyavi, Yovare. Sibwayu Manoyara. Oh, Sibwen Nuere Sudo, the Dime the Dime be Paredo. Dime the Dime be Madayana Diara. Take Sibwabi Desuro, the Dime the Dime be Desuro, the Jajala, Loba Jaula, Loba Gilida, Biovaredo. Loma Gilida, Madayula. Lobagi Lida John Sebun like the Chingajaro, the Yonedia Daja Piajazuro, the Chala Dodala Loba Bdu Jom Jedale, Moha Bdu Jom Jedale. Tiny Moha Madibu, do we my Momosula de Awiza Mohari Polanda like the Chingajaro, the Chala Loba Jao Doda Loba Jom Barele. Kind Loba Jom Doda Zero, that worry Gile de Chingajaro. Drambi ne Drambi, the Nanga Mimiros, the boy can be on Navy Sura, Gudola, Agudo Diari, Mabuajaula, Paduvale,
Daughter Gamli, Minido, Mayala, oh, Drambi, Matajara, Tajara, Kailajara, Mayala, oh, that Warile, Lurile, Deji, Ido, Senior Juana Locode, Ido, that Warile, Baluya, Madiara, Diarala, oh, Daddy Deja Jala, Loba Jam, Diarala, Deja Jala, Doda Jala, Tain Loba Doda, Begala. Moha, Deala, Kadi Moham, Diarala. Oh, Damien that worry Gila de Jingaja, Moagum, Mabena, Oyala, Lobagum, Mabena, Dodagum, Mabena, de John Laduaria, Oyala, the young lady, Kayan, Doda, Biobarero, Kayan, Doda, Dija, Luja Yajana, Manijara and Nijara. Oh, Dilula, Madira. Wiza Sura de Jala Mohala Mohane Polan Bido Manira Lanira. Oh, dear Moa Polan Bido Nileta. How the Mola? Dilabolan Nilete Jinga Jila Zama, Dota Gamri, Miniha, Sebuema, Manuera la Nuera. Omolita Golando, Sinda Mienda Yetaya, Oyala, Yeta Danenda, Chilium da Dream Museum, Bonsu Bidoma Baloja. Sit I desert Paloda. Papieta bo, Dionetto, Yam Chita bo, Palujara le. I don't Malujara la Lujara. O to dine being a lodging a dime to lodging. Mayala. I don't lodging Mudanaga, that worry woman, Nisedala. Do a Nisenia. Tenaga, Nisedala. Oh, Lonzo no Gile de Chingajara, that the worry goes on here, de Jala Denala. Oh, the Naga became no Biera. Tonga Lu Miao Miauga Lu, Da Maneola, Ashiga Lu, Nauga Lu. I don't Yelimina, Yashimina, Lele Bido, Haluniara. Yilwan Lucia, Maniara la, Adu Jaunle, Tena, Mayala, Tenazure Gonzon yet, Tenasu de Kansasia, Giga, Lay like the Yoduale. Tenazura Barredo. The Kansasia later. Didn't do the Kansasia lay the Jinga Jesus. Oh, Tota Gamini Minido, Babwe, Nueniara. Seboy Nuebio Maniaula. Oh, Zula, I don't Zulinga Mania so de Sebweji Balonia. Manuera la Nuera. Nuelaita. Oyala. Nuyen Agile de Jinga Jaro. Hodamola. I don't Dota Gamini Mini say, show me. Dota Gamini Mini Barre. Some Shona, Sejora Balewama. Bia Bibo, Mabiera la Biera la. The Biera Jinga Jaro Dudigaramari, Aumimune Bia la Sholo Biera la. The Luciano Bire Cajaro, Ye Biera la Jojo Yon Biera. Bobawela, Singosela, Session like the Jinga Jaro. Oh, the Vega Yanu show me so like the Jinga Jaro. Oh, not the dog. The Makana Musu be like the Jinga Jaro. Tota Gamli Minji Loli Mabiera la Biera la Bibi, Mabira la Bira la Tota Gamli Minji Mindazine Bibi Mayala. Eri now Malaji like the Jinga Jaro. Oh, to na Maleve the dozon a Majidava. The dozon of Barre. Majidavare. Eri Maji and Namega Tata. Bio Barre. Tata Mabaula. Oh, Eri Data Galaji like the Jinga Jaro. Tata Mado, Sinlemaba, Milemaba. Hello, Simaba Mimabauzo, Belubia Maro. Oh, Molijiza, Miniano Banebira. The Dami to the Mimo, me Malaya Mala, Kesina G, Dodairi. The Wobawela, Singosiela, oh, Miniano Gila de Jinga, Minizine, Gilata. Oh, Yala, do now Dovaga, Data so de Magiga, Mimalaya, Layara, Mabiaula. Ilayara, Morogo neva, Mayala, Miniale Morogo nema, Biara la. Oh,
တဏှာရောက်သွားလိုက်တဲ့အချိန်ကကြာတော်ကြီးထဲမှာအလွန်တရာမှအရေးအဝါဒခြုံကောင်းကောင်းထဲမှာဝင်လို့ဘုံအောင်ရာမှတ်ရလားမြင်းကလည်းမောလာပြီးမပြေးနိုင်တော့ဘူးပြေးနိုင်သေးလားအမကြီးတိတ်တာကလည်းမပြေးနိုင်သေးရလားမပြေးနိုင်တဲ့တခါကျရန်သူကိုလွတ်အောင်ဆိုတော့ဘာလုပ်ရတာလဲမပုံရဘူးလားပုံရတာလားဒါနဲ့ခြုံကောင်းကောင်းမှဝင်ပြီးတော့မှပုံပြီးတော့နေရပြီမနေရဘူးလားအမလေးခြုံကောင်းကောင်းနေရပြန်တော့လည်းပဲအဲ့တော့ဒုဋ္ဌကမဏိမင်းကြီးနောက်ကရန်သူတွေလိုက်လာမှကိုလည်းအလွန်ကြောက်ရွံ့ပြီးတော့စိုးရိမ်ပြီးတော့မနေတာလားနေတာလားသောကပရိဒီဝမိတွေမလောင်တာလားလောင်တာလားဘာရထားလို့ခန္ဓာရထားလို့ဘာရထားလို့အဲ့ခန္ဓာရတာတဲ့တတ္တဝမန္တမြသောကပရိဒီဝမိတွေဘာလို့ရမှာလဲကိုယ်ခန္ဓာကြောင့်လဲသူတော်မခန္ဓာကြောင့်လဲလောင်အောင်မှာမလောင်ရဘူးလားဘာရထားလို့ခန္ဓာမရတာလားရတာလားဒေရမီကုတို့တရားဓမ္မတွေဘာလဲခန္ဓာကဘယ်နှပါကဲပြောလိုက်စမ်းပါယူပဲ့ဘယ်နှပါလဲဘုန်းကြီးကလည်းမိုးလို့ရေလေးတောက်မလို့တို့တကကြီးတွေလည်းဆူလိုက်တာလည်းမြန်လိုက်တာဟုတ်ရဲ့လားသဘောပေါက်ရဲ့လားရှင်ကိုရှင်းရဲ့လားကဲရောခန္ဓာကဘယ်နှပါလဲအဲဒီဒုဋ္ဌကမဏိမင်းကြီးမှလည်းပဲခန္ဓာဘယ်နှပါတို့ယောဂီတွေမှလည်းခန္ဓာ၅ပါးရင်ထူးသေးရဲ့လားမထူးလိုက်တဲ့ဒုဋ္ဌကမဏိမင်းကြီးကလည်းပဲဒီအဲ့တော့စစ်ပွဲကြီးမှနှွဲနေတာဘသူအတွက်လဲခန္ဓာအတွက်ပြောဘသူအတွက်တော့ခန္ဓာအတွက်လေဘယ်ခန္ဓာအတွက်လဲဝေဒနဲ့ခန္ဓာဘယ်ခန္ဓာအတွက်တော့ဝေဒနဲ့ခန္ဓာဆိုတာမကောင်းစားခြင်းလို့လားကောင်းစားခြင်းလို့လားအောင်မလီငါတိုင်ပြီမပေးနိုင်ဘူးသူတိုင်ပြီရခြင်းတယ်ဟုတ်တယ်မို့လားပြောပါတယ်တော့ငါတိုင်ပြီလဲမပေးခြင်းဘူးတဲ့သူတိုင်ပြီလဲရခြင်းတယ်တဲ့ဟုတ်တယ်မို့လားရခြင်းတာကတခြားလားအဲ့တော့ဘာလဲလောဘမလာတာလားလာတာလားအဲ့လောဘဘသူအတွက်တော့ဝေဒနာတွေပြောဘသူအတွက်တော့ဝေဒနာကောင်းစားစေခြင်းလို့လောဘကအလုပ်လေလောဘနဲ့တိုက်ခိုက်ပြီးတော့မနေရတာလားနေရတာလားဘသူကောင်းစားဖို့လို့ဝေဒနာကောင်းစားဖို့အခုလည်းပဲတို့တရားဓမ္မတွေအဲ့တော့အရှိနောက်တောင်မြောက်ပြေးလွှာလှုပ်ရှားပြီးတော့မှနေဝင်မိုးကြုံမိမိတို့ကအလုတ်လုတ်ပြီးတော့မှရှားဖွေနေရတာဘသူအတွက်လဲဝေဒနာအတွက်လीပြောဘသူအတွက်တုံးဝေဒနာလေးကောင်းစားခြင်းလို့ဟုတ်တယ်မို့လားတို့တရားဓမ္မတွေကတီဗီလေးကြည်တာတောင်မှဟုတ်တယ်မို့လားငကိုယ်တော့ကတီဗီလေးကလည်းပဲအခုံးကလေး black and white ပါတယ်တော့black and white ကာလာလေးပေါ်လာတယ်အမလီဒါမကောင်းသေးဘူးဆိုတော့ကာလာလေးမလိုချင်ဘူးလားကာလာလေးလိုချင်တော့ပို့လို့ရှာရပြီဟုတ်တယ်မို့လားကာလာလေးလိုချင်တော့ပါတယ်တော့ပို့လို့မရှာရဘူးလားနောက်တကကာလာသူပြီးပြန်တော့အခုနောက်တကကြတော့ဟုတ်တယ်မို့လား LCD ဆိုတဲ့ပါတယ်လေဖလက်ဒီမပေါ်ဘူးလားပေါ်လာတော့ဒါလေးမလိုချင်ဘူးလားလိုချင်တော့ဘာလို့ရပြန်ပို့ပြီးတော့မရှာရဘူးလားအဲ့ဒါလေးကိုခံစားခြင်းနာကဝေဒနာဟုတ်တယ်မို့လားဒီအဲ့တော့ဖြူမရမကောင်းမှုကာလလေးမှခံစားခြင်းနေဆိုတော့ဘယ်သူတော့ဝေဒနာလေးဟုတ်တယ်မို့လားဒီဝေဒနာအတွက်ခွန်ဆက်ပြီးတော့မနေရတာလားနေရတာလားအဲ့လိုရှားပြီးပြန်တော့TV နဲ့ဘယ်ဖြစ်အောင်မလဲဟုတ်တယ်မို့လားအိမ်ခေါင်မိုးပေါ်မှာမိုးပြေတယ်လေးလဲပြောလीအိမ်ခေါင်မိုးပေါ်မှာပါတယ်တော့မိုးပြေတယ်လေးတွေတင်အောင်ပါဆိုတော့မလာဘူးလားမိုးပြေလေးတင်ဖို့တို့တကကြီးတွေဘာလုပ်ရတော့ပို့ပြီးတော့မရှားရဘူးလားကဲဘု து ကြောင့်ရှားရတာဝေဒနာကြောင့်ပြော့ပါတယ်တော့ဝေဒနာကမကောင်းစားခြင်းလို့လားကောင်းစားခြင်းလို့လားအဲ့ဒီဝေဒနာကောင်းစားခြင်းလို့မရှားရဘူးလားဘု து အတွက်ရှားတာလဲဝေဒနာဆိုတဲ့ဝေဒနဲ့ခန္ဓာအတွက်ရှားကြတာဘု து အတွက်ရှားကြတာအခုလေဒုဋ္ဌကမဏိမင်းကြီးတို့စစ်တိုက်တာဘု து အတွက်တော့ခန္ဓာအတွက်သဘောပေါက်ရဲ့လားရှင်ကိုရှင်းရဲ့လားကဲကူဆွေရှုံးပြီးတော့ပြေးပြီးတော့မလာရဘူးလားပြေးလန်းလိုက်တဲ့ချင်းကကြတော့ဒုဋ္ဌကမဏိမင်းကြီးဟာဟုတ်ရဲ့လား
ချုံနေမှာပေါ်ပြီးတော့နေလိုက်တဲ့ချိန်ကကြတော့အောင်မလေးအသက်ကလေးတောင်မှပြင်းပြင်းကလေးတောင်မှမရှူရဲ့ဘာဖြစ်လို့တော့ရန်သူကိုကြောက်လို့မကြောက်တာလားကြောက်တာလားအောင်မလေးရှုံလာလိုက်တဲ့ချိန်ကကြတော့ကြောက်စိတ်တွေတုံနေတာပြော့ပါတယ်လေကြောက်စိတ်တွေတုံပြီးတော့မနေတာလားနေတာလားဘယ်သူပါလဲဒုဋ္ဌကမဏိမင်းမမှတ်ရလားအဲ့လိုပုံအောင်ပြီးတော့နေလိုက်တဲ့ချိန်ကကြတော့ဟောအမောလေးပြည်လာလိုက်တဲ့ချိန်ကကြတော့ဒုဋ္ဌကမဏိမင်းကြီးကနောင်တော်တိတ်တရေတဲ့အဲ့တော့နောင်တော်တိတ်တရေငါမှတော့အလွန်တရားမှစာလောင်မောသိမ့်ပြီးတော့လာပြီဟောဘုသူပြောလိုက်တာတိတ်တမကြီးကိုမပြောဘူးလားသူကတိတ်တအမတ်ကိုလေသူကနောင်တော်ကြီးလို့ခေါ်တယ်ဘာလို့ခေါ်လိုက်တာနောင်တော်တိတ်တရေတဲ့အဲ့တော့ငါတော်လွန်တရားမှစာလောင်မောသိမ့်ပြီးတော့မှလာပြီမပြောဘူးလားအဲ့လိုပြောလိုက်တဲ့ချိန်ကကြတော့တိတ်တအမတ်ကြီးကအရှင်မင်းကြီးမပူပါနဲ့ဖရာအရှင်မင်းကြီးမပူပါနဲ့ဖရာတပည့်တော်အဲ့တော့တပည့်တော်စားဖို့ရန်တပည့်တော်အတွက်ခြံထားတာလေးရှိပါသေးတယ်ဖရာသူ့အတွက်ပါတယ်တော့သူစားဝေရလေးတဲ့ဟုတ်ရဲ့လားအဲ့တော့စစ်ပွဲမှာနှွယ်နေတုန်းကသူ့အတွက်ရတယ်သူ့ရဲ့ခိုရာလေးပြော့ပါတယ်လို့သူ့ရဲ့ခိုရာလေးကိုခြံပြီးတော့မထားဘူးလားအဲ့သူ့ရဲ့ခိုရာလေးကိုခြံထားတယ်တဲ့အဲ့တော့အရှင်မင်းကြီးအဲ့ဒါလေးတော့ရှိပါသေးတယ်ဖရာအရှင်မင်းကြီးပွဲတော်တဲပါဖရာဘာလေးပေးလိုက်တာဩစားစရာလေးသူ့ကပုံညာမှာညှက်ထားတာလीဘသူကပုံညာမှာတိတ်သမတ်ရဲ့ကပုံညာမှာညှက်ထားတယ်အဲ့တော့စားစရာလေးသူစားရင်စားဖို့ဆိုတဲ့အစာလေးကိုဘယင်ကြီးကိုမပေးဘူးလားဟောဘယင်ကြီးတဲ့အသင်မင်းကြီးပွဲတော်တဲပါဖရာရိုးရိုးသေးသေးလေးနဲ့မပေးဘူးလားအဲ့တော့ဩနောင်တော်တိတ်တရဲ့တဲ့ငါတစ်ပါးတည်းလည်းပဲမစားပါဘူးတဲ့အဲ့ဒီနောင်တော်ဒိဋ္ဌမှာရှိနေတဲ့ဓမင်းကလေးကိုလေးပုံပုံလိုက်ပါဟောဘာရောပါတယ်တော့လေးပုံမပုံကိုင်းဘူးလားလေးပုံပုံလိုက်ဆိုတော့အိုးဒိဋ္ဌမကဘယင်ကြီးခိုင်းတဲ့အတိုင်းမလုပ်ရဘူးလားမလုပ်ခင် तू ကမေးလေသေးတယ်အရှင်မင်းကြီးတဲ့အရှင်မင်းကြီးရဲ့ကျွန်တော်မျိုးရဲ့စီတော်မြင့်ရဲ့ဆိုတော့3 ယောက်သားလည်းရှိတယ်အရှင်မင်းကြီးဘာကြောင့်လေးပုံပုံခိုင်းတာလဲဟောမိဘရလည်းမသိဘူးလားသိနေဟုတ်တယ်မို့လားအိုးနောင်တော်ဒိဋ္ဌရဲ့တဲ့ငါခိုင်းတာသာလှုပ်ဆမ်းပါလို့မပြောဘူးလားပြောတယ်ဟုတ်တယ်မို့လားဒီလိုနောင်တော်ဒိဋ္ဌကလည်းပြန်ပြီးတော့မမေးတာလားမေးတာလားဒီလိုမေးလိုက်တဲ့အချိန်ကကြတော့နောင်တော်ဒိဋ္ဌတဲ့ငါသည်တိတတ်တဲ့ရွယ်ကနေစပြီးတော့မှယနေ့တိုင်အောင်ငါအဲ့တော့မလူပဲနဲ့ဘယ်တုန်းကများစားဘူးတယ်လေပြောလေလုတ်ပါဖြေပါမလီဘုန်းကြီးမေးတဲ့ကယူဒုယောဂီတွေဖြေရမှာလေဘယ်တုန်းကများစားဘူးတယ်လေဘယ်တုန်းကမှမစားဘူးပါဟောဒိဋ္ဌမကြီးမဖြေရဘူးလားကဲအဲ့တော့မှဒိဋ္ဌမကြီးသဘောပေါက်တာမပေါက်တာလားပေါက်တာလားဩဒီတော့အဲ့တော့နောင်တော်ဒိဋ္ဌရေတဲ့ငါသည်တိတတ်တဲ့ရွယ်ကနေစပြီးတော့မှယနေ့တိုင်အောင်ငါသမင်းတလုတ်ကိုပဲစားငါအဲ့တော့ငါမစားခင်အလူကံပုဂ္ဂိုလ်တွေကိုလှူပြီးမှသာလေငါစားတယ်ကျန်တာလေးကိုသာပြောဘာလေးတွေတို့ကျန်တာကိုပဲ तू မစားတာလားစားတာလားသဘောပေါက်ရလားရှင်ကိုရှင်းရလားကဲဒီတော့ तू ကအဲ့တော့တဘုံမခွဲရတာလားခွဲရတာလားတဘုံလည်းခွဲပြလိုက်တဲ့အချိန်ကကြတော့အသင်မင်းကြီးအတွက်တဘုံဟုတ်ရဲ့လားတိတ်တမတ်တဲ့အလူကံပုဂ္ဂိုလ်တွေတဘုံမြင်တဲ့တဘုံဒီမှာဝေးလိုက်ဘူးလားဝေးပြီးလိုက်တဲ့အချိန်ကကြတော့တဘုံကလူကံပုဂ္ဂိုလ်အတွက်ကြမ်းနေလိုက်တော့အရှင်မင်းကြီးတဲ့အရှင်မင်းကြီးကအလူကံအတွက်သာကြမ်းနေတဲ့အရှင်မင်းကြီးနဲ့ကျွန်တော်မျိုးတို့မှာအလွန်တရာမှလူသူမနည်းတဲ့တိုးကြီးတောင်ကြီးထဲမှာရောက်နေတာဘယ်လိုများအလူကံရနိုင်မလဲဘယ်သူမေးလိုက်တာတိတ်တာကမမေးတာလားမေးတာလားဟာအဲ့တော့နောင်တော်တိတ်တာတဲ့အလူကံရှိသည်ဖြစ်စေမရှိသည်ဖြစ်စေအဲ့ဒါမင်းအလုံးမဟုတ်ပါဟောမပြောဘူးလားနောင်တော်တိတ်တာတဲ့အဲ့ဒါမင်းအလုံးမဟုတ်ဘူးတဲ့သဘောပေါက်ရဲ့လားအဲ့တော့အလူကံပုဂ္ဂိုလ်တွေကငါရဲ့သရာတရားကိုသိကြတယ်ဟုတ်ဗျာပြော့ပါတယ်တော့အလူကံပုဂ္ဂိုလ်တွေကပါတယ်တော့တဲ့အလူကံပုဂ္ဂိုလ်တွေကငါရဲ့သရာတရားသိတယ်တဲ့ဗျာဟုတ်ရဲ့လားအဲ့တော့မယုံရင်မင်းကြီးတဲ့မပြောဘူးလား
ကဲပေးဆိုပြီးလိုက်တဲ့အချိန်ကကြတော့အလူကံပုဂ္ဂိုလ်တွေကျန်တဲ့တပုံကိုယူမယူလားအဲ့တော့ယူပြီးလိုက်တဲ့အချိန်ကကြတော့သူဟာအရှင်မြတ်တွေကိုလူရန်ဖို့ရန်စိတ်နဲ့အဋိဌံလိုက်ပြီအဋိမထံဘူးလားအဲ့တော့အဋိဌံပြီးလိုက်တဲ့အချိန်ကကြနောင်တော်တိတ်တရေတဲ့အလူကံပုဂ္ဂိုလ်များလာရောက်ပြီးတော့မှငါရဲ့အလူခံဖို့ရန်ကြွေးကြော်လိုက်ပါဘု து ကိုကြွေးကြော်ခိုင်းတာတိတ်တကိုကြွေးကြော်ခိုင်းပြီမကြွေးကြော်ခိုင်းဘူးလားဟောဒီတော့ဘယင်ကြီးခိုင်းတဲ့အတိုင်းဘု து ကလှုပ်ရတာအမကြီးတိတ်တကမလှုပ်ရဘူးလားအမကြီးတိတ်တကလှုပ်ရပြီအဲ့တော့အရှင်မြတ်တို့ဘုရားအလူကံပုဂ္ဂိုလ်ရှင်မြတ်တို့ယန္နာရှင်မြတ်တို့ဘုရားအရှင်မြတ်တို့ကြားရရကနေပြီးလိုက်တဲ့ချိန်ကကြတော့ဒီဒုဋ္ဌဂမဏိမင်းကြီးရဲ့အလူကိုလာရောက်၍အလူခံတော်မူကြပါဘုရားဘု து ကပင့်လိုက်ပြီတိတ်တကမပင့်တာလားပင့်တာလားတော်ကြီးတယ်မှာအလူကံရှိရာကိုမှန်းပြလိုက်တဲ့ချိန်ကကြာလက်အုပ်ကလေးချီပြောပါလေရဲ့မကြည်တာလားကြည်တာလားလက်အုပ်ကလေးချီပြလိုက်တဲ့ချိန်ကကြာအလူကံတွေကိုမှန်းပြီးတော့မှပင်လိုက်ပြီမပင်တာလားပင်တာလားဒီတော့အဲ့တော့ယဟန္တာတစ်ပါးကလည်းပဲဒိဗ္ဗသောတာနဲ့ကြားပြီယဟန္တာတစ်ပါးကပါတယ်ဒိဗ္ဗသောတာနဲ့မကြားတာလားကြားတာလားကဲအဲ့လိုကြားလိုက်တော့ဒီတံဘာတန်လဲရဲလို့နားဆွင်လိုက်တာမဆွင်ဘူးလားဆွင်လိုက်တဲ့ချိန်ကကြတော့ဒုဋ္ဌဂမဏိမင်းရဲ့စွမ်းကိုအလူခံဖို့ရန်ပင့်နေတာပဲတဲ့အဲ့တော့ဒိဗ္ဗစေကုနဲ့တပံကြည့်လိုက်တဲ့ချိန်ကကြတော့ဒုဋ္ဌဂမဏိမင်းနဲ့တကွာအလုံးစုံဟာတောကြီးထဲမှာဒုက္ခရောက်ပြီးတော့နေလိုက်တာတဲ့ဒီတော့ဒုဋ္ဌဂမဏိမင်းရဲ့အဲ့တော့အလူကိုငါသွားပြီးတော့မှချီးမြှောက်မှတော်မယ်ဘယ်သူကတော့ယန္တာကမစင်းစားတာလားစင်းစားတာလားအဲယန္တာကြီးကရှင်အဲ့တော့ဒုဋ္ဌဂမဏိမင်းတန်ကြွားတာဘာဖြစ်လို့ကြွားတာလဲဒုဋ္ဌဂမဏိမင်းကိုချီးမြှောက်ခြင်းလို့ပြောပါလို့ခြင်းလို့ဒါနဲ့တို့တကယ်ဓမ္မတွေအိမ်လေအဲ့ရောကိုတော်ရင်မြန်တခါတလေကြွားလာရင်ဘာဖြစ်လို့လဲချီးမြှောက်ခြင်းလို့သဘောပေါက်ရလားရှင်းကောရှင်းရလားဒါကိုမသိလိုက်တဲ့ချိန်ကကြတဲ့တချို့တကားတွေပြောတယ်အောင်မလေးကိုတော်တွေပြိုတဲ့ရွာလဲလမ်းသလားလိုက်တာဒီကကြီးတွေမပြောဘူးလားဟုတ်တယ်ဒီကမကြီးတွေမပြောဘူးလားသဘောပေါက်ရလားရှင်းကောရှင်းရလားလမ်းမြန်ကိုတော်တစ်ပါးနဲ့တွေ့ရင်လည်းတို့တကယ်ဓမ္မတွေကဘာသာလေးလှူလိုက်ဟုတ်တယ်မို့လားရေဘူးလေးဘာရင်ရေဘူးလေးလှူလိုက်ပြုတ်လီလို့ပါရေဘူးလေးပါရင်လည်းပါတယ်တူမလူရမှာလားလူရမှာလားအဲ့တော့ယဟန်ဆိုတာကိုနဲ့တွေ့ရင်အဲ့ဒီယဟန်ကကိုကိုဘာလုပ်မှာချီးမြှောက်မှာဗျာအဲ့တော့လူစရာလေးမပါလို့လက်အုပ်လေးခြီလိုက်ရင်တောင်မှချီးမြှောက်ရမရောက်ဘူးလားကမ္မဝဇ္ဇနာကုသိုလ်မရတာလားရတာလားရတယ်နော်သဘောပေါက်ရဲ့လားကဲရမြကြည့်လိုက်စမ်းပါအဲ့တော့ဒီဒုဋ္ဌဂမဏိမင်းကြီးဟာတယောက်စားကို၄ဘုံပုံပြီးတော့မှတပုံကိုပါတယ်၄ယောက်စာဟုတ်တယ်မို့လားတယောက်စာကို၄ယောက်စာခွဲလိုက်တာမခွဲဘူးလားအဲ့တော့တပုံကိုမလူလိုက်တာလားလူလိုက်တာလားဒီတော့ယန္နာမတိမြတ်ကြီးကလည်းကြားတာအဲ့တော့ဒိဗ္ဗသောတာနဲ့ကြားတာနဲ့တပြိုင်တည်းကောင်းငင်ကဇံရင်ခရီးစီးပြီးလိုက်တဲ့ချိန်ကကြတော့ကြွလာပြီမလားဘူးလားဘုသူထံအဲ့တော့ဒုဋ္ဌဂမဏိမင်းကြီးထံမလာတာလားလာတာလားဒါကြောင့်ဒုဋ္ဌဂမဏိမင်းကြီးမှာကြည့်လိုက်တဲ့ချိန်ကကြတော့ငယ်စဉ်တောင်ကြီးတိတတ်တဲ့ကလေးဘဝကနေပြီးတော့မှယနေ့မင်းကြီးတိုင်အောင်လုတ်ပါဗါးတယ်တော့မလူပဲကနေစားခဲ့သလားဒါမြင်တို့တရားဓမ္မတွေဘု து အတူယူရမှာဒါကြောင့်တို့တရားဓမ္မတွေဆင်းရဲတဲ့ပုဂ္ဂိုလ်တွေလည်းဘု து အတူယူရမှာလဲချမ်းသာတဲ့ပုဂ္ဂိုလ်တွေလည်းဒုဋ္ဌဂမဏိမင်းကြီးကိုအတူမယူရမှာလားယူရမှာလားသဘောပေါက်ရလားရှင်းကောရှင်းရလားဒုဋ္ဌဂမဏိမင်းကြီးမှကြည့်လိုက်တဲ့အချိန်ကကြည်စံဟုတ်ရလားဒီပိစုပန်ဘွားမှလည်းလှူလိုက်တာမလှူလိုက်ဘူးလားအတိတ်ကလည်းမလှူခဲ့ဘူးလားအတိတ်ကလည်းလှူခဲ့လို့သူဘယင်ဘဝကိုမရောက်ဘူးလားမင်းတို့ရဲ့စည်းစိမ်တွေကိုမရတာလားရတာလားအခုစေရှုံးတော့တော်ထဲမှာနေရလိုက်တော့ချမ်းသာသလားဒုက္ခလားဒုက္ခမရတာလားရတာလားဒီဒုက္ခလည်းတရားကြောင့်လားအတိတ်ကအကုသိုလ်ကြောင့်လားအကုသိုလ်ကလူတိုင်းမှာမပါနိုင်ဘူးလားမရှိနိုင်ဘူးလား
ဒါကြောင့်အကုသိုလ်ကိုကုသိုလ်နဲ့ဖုံးလွှမ်းရမယ်ပြောပါတယ်လေအကုသိုလ်ကိုပါတယ်လေကုသိုလ်နဲ့မဖုံးလွှမ်းရမှာလားဖုံးလွှမ်းရမှာလားဒုဋ္ဌဂမဏီမင်းကြီးကိုအဲ့တော့အတုမယူရမှာလားယူရမှာလားယူရမယ်ဒါကြောင့်ဘာပဲလူဘာပဲတန်ဟုတ်ရဲ့လားဒုဋ္ဌဂမဏီမင်းကြီးကတော့ကြည်လိုက်တဲ့ချိန်ကကြတော့ယခုလိုသာသနာနဲ့ကြုံပေမဲ့လို့ဟုတ်ရဲ့လားသစ္စာဉာဏ်မပါသူလူတဲ့ဟာတွေကသစ္စာဉာဏ်ပါသလားမပါဘူးတဲ့ကောင်းတာလို့ရင်ကောင်းကျိုးပေးမယ်မကောင်းတာလို့ရင်မကောင်းကျိုးပေးမယ်ဆိုတဲ့ကမ္မတက္ကတဉာဏ်ပြောပါတယ်တော့ကမ္မတက္ကတဉာဏ်လုံးနဲ့သူမလူခဲ့တာလားလူခဲ့တာလားဟောခုတို့ယောဂီတွေကတော့ဘယ်လိုလူရမှာသစ္စာနုလောမိကဉာဏ်နဲ့မလူရဘူးလားတဲ့အဲ့လိုလူလိုက်ရင်တို့အဲ့တော့ဒုဋ္ဌဂမဏီမင်းကြီးလူတန်းတဲ့အလူနဲ့တို့တရားဓမ္မတွေလူတဲ့အလူဘသူကတာမှာဘာဉာဏ်ကိန်းလို့တို့သစ္စာဉာဏ်မကိန်းတာလားကိန်းတာလားဒုဋ္ဌဂမဏီမင်းကြီးမှလည်းခန္ဓာ၅ပါးတို့တရားဓမ္မတွေလည်းကဲပြောစမ်းမအောင်ယူဘက်ခန္ဓာဝေဒနာခန္ဓာသင်္ညင်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာကဘယ်နှပါအဲ့တော့ဒုဋ္ဌဂမဏီမင်းကြီးတို့မှကြည်လိုက်တဲ့ချိန်ကကြတော့အတိတ်ကလည်းပုံညာပြီးသင်္ခါရတွေမလွတ်ခဲ့ဘူးလားယခုပစ္စုပန်ဘဝမှာလည်းပဲပုံညာပြီးသင်္ခါရတွေမကြိုးစားဘူးလားဒါကြောင့်တို့တရားဓမ္မတွေလည်းပဲဝိသကာပြောသလိုမိမိတို့အောင်စားဘဝမရောက်အောင်လူလီအောင်စားဘဝမရောက်အောင်မလီငြိမ်လိုက်တာဒီအောင်စားဘဝမရောက်အောင်ဆိုလူရပါပါဖယားအောင်မလီပြောပါတယ်တို့မလူရမလားလူရမလားအဲ့ဒီအလူဒါနကသူတစ်ပါးအတွက်လားကိုယ်အတွက်လားဘုန်းကြီးအတွက်လားတို့တရားဓမ္မတွေအတွက်လားသဘောပေါက်ရဲ့လားအဲ့ဒါတချမ်းလားကိုယ်နောက်ပါမဲ့အထုပ်လားကိုယ်နောက်ပါမဲ့ပါတယ်တနည်းအားဖြင့်ပြောလိုက်ရဲ့ဖြင့်ကိုယ်ပိုင်ဥစ္စာပြောပါတယ်တို့လူရာသည်မလူရာသည်လူရာကပါတယ်တို့မလူပဲနဲ့မိမိတို့ကအိမ်မှန်းထားတဲ့ပစ္စည်းတွေမိခင်တက်တာဗီတို့ထဲမှာတက်ထားတဲ့ပစ္စည်းတွေကကိုယ်ပိုင်ဥစ္စာဟုတ်ရဲ့လားမဟုတ်ဘူးတဲ့ဗျာသဘောပေါက်ရဲ့လားအဲ့တော့အိမ်မှာထားတဲ့ပစ္စည်းမိခင်တက်တာထဲမှာထားတဲ့ပစ္စည်းတွေကတခြားလားဘုံဆိုင်ဥစ္စာလားဟောဇနီးမယားသမီးသားတွေအလုံးစုံပိုင်နာဟုတ်တယ်မို့လားကိုလူရင်ကိုပိုင်ဥစ္စာဒကာကြီးတွေလူရင်ဒကာကြီးတွေဒကမာကြီးတွေလူရင်ဒကမာကြီးတွေလူတာဒကာကြီးတွေရဲ့ကိုပိုင်ဥစ္စာဖြစ်ပါမလားမဖြစ်ဘူးသဘောပေါက်ရဲ့လားဒါကြောင့်တရားလေးနာမည်ကဗါတဲ့လေအနှစ်တဆုံးကိုပိုင်ဥစ္စာပြုတ်ပါတယ်တော့အနှစ်တဆုံးကိုပိုင်ဥစ္စာမရှိတာလားရှိတာလားသဘောပေါက်ရဲ့လားရှင်းကောရှင်းရဲ့လားဘယ်သူပါလေဒုဋ္ဌဂမဏီမင်းကြီးလေဟုတ်တယ်မို့လားအနှစ်တဆုံးကိုပိုင်ဥစ္စာကို तू မလုံမလားလုံမလားလုံမနော်သဘောပေါက်ရဲ့လားရှင်းကောရှင်းရဲ့လားဒါကြောင့်အဲ့တော့ဒုဋ္ဌဂမဏီမင်းကြီးမှလည်းပဲခန္ဓာကဘယ်နှပါလဲဒီခန္ဓာအတွက်ပြောပါအတွက်လဲဒီခန္ဓာအတွက်ရှားဖွေနေရတဲ့ဒီခန္ဓာအတွက်စစ်ပွဲကြီးဆင်နွှဲပြီးတော့မှနေရတာမနေရဘူးလားဘယ်သူပါလေဒုဋ္ဌဂမဏီမင်းကြီးလေမှန်တယ်မို့လားတို့တကကြီးလည်းငယ်ငယ်ကခမရတို့လည်းပဲအရွယ်ကောင်းစဉ်ခါတုန်းကသိမင်းပန်းပန်းနဲ့စင်စင်ရဲရဲနဲ့အလုပ်တွေမလုပ်ခဲ့ရဘူးလားဘု து အတွက်လဲခန္ဓာအတွက်ဘု து အတွက်တော့ခန္ဓာဆိုတဲ့ဝေဒနာခန္ဓာဆိုတဲ့ဝေဒနာအတွက်မိမိတို့မကြိုးစားရဘူးလားဘု து အတွက်ဝေဒနာအတွက်လေဟုတ်တယ်မို့လားအဲ့တော့မိမိရဲ့ခန္ဓာအတွက်လည်းကြိုးစားရဇနီးမယားသမီးသားအတွက်လည်းပဲကြိုးစားရဝန်တွေများစွာမထမ်းရတာလားထမ်းရတာလားဝန်တွေပါတယ်တော့များစွာမထမ်းရတာလားထမ်းရတာလားကဲဒါဖြင့်တို့တကာကြီးတွေထမ်းကျင်သေးသလားဒကမာကြီးရောထမ်းကျင်သေးလားမထမ်းကျင်နဲ့ဒီဘဝဒီခန္ဓာမစွန့်ပြီးမိမိတို့ရဲ့ဝန်တုပ်ကြီးကိုချနိုင်အောင်ပြောပါတယ်တော့ဝန်တုပ်ကြီးကိုချနိုင်အောင်မကြိုးစားရမှာလားကြိုးစားရမှာကြိုးစားကြသဘောပေါက်ရဲ့လား
ဘာတုတ်ကြီးကိုချနိုင်အောင်အဲ့ခန္ဓာကြီးကတရားလားဝန်တုတ်ကြီးလားအဲ့ဒီဝန်တုတ်ကိုတင်ပေးနေတာကတရားလားလောဘလားဘယ်သူကတင်ပေးနေတာတော့လောဘကတင်ပေးပြီးတော့မနေတာလားနေတာလားဟိတဏလောဘမင်းဝန်တုတ်ကြီးကိုငါမထမ်းတော်ဘူးကွဟင်တကယ်ကြီးတွေဘာလုပ်ရမှာကျုံးဝါရမှာမကျုံးဝါရဘူးလားတကယ်ကြီးရထမ်းကျင်သေးလားမထမ်းကျင်နဲ့သဘောပေါက်ရဲ့လားရှင်းကောရှင်းရဲ့လားဒါကြောင့်ခန္ဓာကြီးကဘာသစ္စာဖြစ်ပြီးရင်မြဲလို့လားမမြဲလို့လားအေးဒီခန္ဓာ၅ပါးဖြစ်ဖြစ်ကဘာသစ္စာမြင်တဲ့ဉာဏ်ကသိသွားတာကသမုဒိယသိတော့ဗာမိတွေငြိမ့်မှာဒုက္ခမိတွေမငြိမ့်ဘူးလားအဲဒီဒုက္ခမိတွေငြိမ့်သွားရင်ဖြင့်និရောဓနိဗ္ဗာန်မရနိုင်ဘူးလားရှင်းရလားအဲအချင်းလဲစီပြီတော်ကြအောင်စို့